三百一，至少三百八。好嘛，那先骂一拉奥吧，拉奥吧。好给郭鹏宇，给克雷雷三百。李亚斌，高马的骑马一万一八，万一八，万一八匹。给克雷雷三百五万，那两万八，就少三百。给左手也抽，内马内切马的龙沙马尾呢？玩奥巴，玩奥巴别，玩奥巴。给张大爷赶紧围完，然后玩奥巴。拜面小鬼鬼鬼那天问拜面小鬼别饱满了张开玩奥巴 OK 鬼后边个来那个大的领导里面出来了没有那这边个三百大的路后边个那里的大呢江少爷抽个老八万，皮的块猪万八。江少爷抽个老杜爷来拿表娃比，今天嘛啥表大？那杜头儿啊高米都表了，那猪万八。高来的呗。高来的，那万猪吧。万猪吧。米边米，有肉不？给，先把一票给这老米娃，别给这猪好吧？就说说改，改米要破瓦破布，瞧那先把一票给米娃，让猪好吧别。我猪，我猪，我猪，哪里？咱他妈进来过来，没俺路标也没路，等你来的标。都比外加大表率啊！多来来多弄目标，多来来多弄目标嘞。老板，新干的外，新干的这股长都正常干的，没不露胆嘛嘞吧？一路标不标嘞？都好吧？老板，那没看到啊？起码也是两个。我说咱们这几路下来，别拿路啊，玩，别玩了，咱们这接着玩。给克雷雷都三百猪奥巴。猪奥巴，到来人了，张太，给江少三百猪奥巴，你娃比，你边比，你娃比。高马的张开 ，three two 吧 ，three two 吧，别着。
ဘာမှမဖြစ်ပါဘူးပြကွေနော်ဒါဟိုပါကစားသမားတွေရှင်းကန်လိုက်တဲ့နေရာမှာဘေးကလူတွေကအဲ့လိုမျိုးလာပေးတဲ့လူတွေကပြောကြလို့အဲ့ဒါကိုနည်းနည်းလေးတိတ်ဆိတ်ခိုင်းခြင်းဖြစ်ပါတယ်နော်ဘာမှမဟုတ်ပါဘူးနော်3 2ပါဂျွန်ဆောစားပစ်2 3ပါ2 3ပါโอเคคุณนายเยอะอยู่2 3ป่ะก้าวไล่ตาเนาะจองไดท3 2ป่ะชีเซนเนี่ยถองจีนเนี่ยตะเกียวก้าวเลยป่ะเนาะจอนซอซาบิ3 2ยาอยู่ป่ะเอ้ကောင်းပါတော့ချိန်မကြီး2 3ပါဟုတ်ကဲ့ကိုရင်မင်းအောင်ကြီးကြည့်လို့ကောင်းပါတယ်နော်ဒီနေပေးတော့ပါဗျာနော်ဘာလို့လဲဆိုဒီလိုကွင်းတို့တွေရလဲကြည့်ရခဲပါတယ်เนาะ3 4ပါဟုတ်ကဲ့ဖုံမငင်ကြီးဟုတ်တယ်ကိုရင်မင်းလွှင့်ပါတယ်เนาะ2 3ပါကောင်းပါเนาะจองไดท์3 2ပါ3 2ပါဒီဘက်ကကြောင်းတိုက်ရီစိန်ဂျွန်စောဟိုဘက်ကရှိမကြီးခလေးလေးလိမ့်မလေးပါဗျာနော်ပိုက်လျှောက်ပွေအဖိုင်နိုင်ပါနော်ကဲကြောင်းတိုက်ဘရိုကင်တလုံးပြီးွားဖြစ်တဲ့အတွက်4 2ဖြစ်သွားပြီဗျာနော်ဂျွန်စောတို့တမတ်တက်ပါရဟုတ်ကဲ့ကိုချစ်အောင်ရေး4 2ပါ5ပါ에ဒီနေ့လောင်းလာကျန်နေမိဝါပြီမိပြန်ပြီကောင်းပါလေနိုင်ပါလေသူဖို့ပါดูโพบาเปียคลีเลโร2มัดจွန်ซ้อโร4มัดบาเปียโพบาโอเคชวยโบต้าลิยกองไดโด4มัดบาดูโพบาကျေမာကြီးဘရိုကင်တလုံးပြီးွားဖြစ်တဲ့အတွက်3 4ပါ3 4ပါဗျဟုတ်ကဲ့ရီယယ်ချက်ရေ3 4ပါဗျเนาะဒါလည်းပွဲပြီးမှပဲတိမှာဗျ3 4ပါကြောင်တရဲ့ကံစည်ဝေးဝါဖြစ်တဲ့4 all ပါဗျ4 all ပါဒီမှာ2ပါ4 all ပါဗျဘွဲတော့တကယ်ဟုတ်ကဲ့ပြုတ်ခန့်ဆိုရင်ကျွန်စောပြန်ကြီးกว่าကဲ4 2ပါကြီးဗျာနော်4 all ပါကောင်းလိုက်တာเนาะจองไดท์4 all ပါဟုတ်ကဲ့ကိုရဲဟင်းရေတီလဲစူးစားပြီးကစားနေပါကိုညเนาะကဲจွန်ซอซาบิ4 all ပါ
ဟုတ်ကဲ့ကိုမျိုးမင်းလုံးတယ်။ဟောပါလေ။ចောင်းដៃ54ပါ។ចောင်းដៃក៏ឡောနေတယ်เนาะ។ប៉ាឡារូអបៃកៃតាត់មកហោសិនធ្វើវ៉ាဖြစ်တဲ့ត្រួតပြန်កាន់មកនាមមកក្រូតលုံးមកវ៉ាเนาะ54ပါ។54ပါ។កែជុនសោរង៉ាម៉ាត់ឈីម៉ាយីរូ4ម៉ាត់។4 5 ba ya yu ba che ma yi phaw wa phit de twa 5 4 ba hout de bya yi sain shin thong tor kaung de bya yet sat ba chang dai bya ကိုမောင်စီသူမေးចောင်းတိုက်ပြနေမဟုတ်ပြ तू ကလည်းအဲ့လိုပဲခတ်တာเนาะ तू ကအေးမိဝါဘီမိပြမီကဲစင်ထွက်တယ်ဗျာเนาะစစ်ဖိုးပါចောင်းတိုက်တော့တမတ်တက်ပါပြန်เนาะစစ်ဖိုးပါစစ်ဖိုးပါကောင်းတယ်ဒီနေ့ကောင်းတယ်ចောင်းတိုင်းဂျွန်စောရီစိန်6မှတ်ခလေးလေးလိမ့်မရှိမကြီး4မှတ်ပါဗျပွဲရတော့တကယ်ကိုခက်ကြမ်းကြမ်းပွဲဗျအနိုင်တွေပါတော့เนาะဟုတ်တယ်ကိုငတက်ရီစိန်ညီနေရပဲတဲ့ရီစိန်လေးကမစိုးဗျဒီခလေးနဲ့ကျွန်တော်ယင်းကြီးကလည်းတိတ်တော့မကြသေးဗျသူ့ကောင်းတယ်ဗျသူ့ရဲ့ရှင်းထောင်းကြီးမညံ့ဘူးဗျไรดิโกไรဝင်ခန္ဓာသူတက်တာရဲ့ရှင်းထောင်းเนาะအဲ့လိုမျိုးကဲ7 4ဖြစ်ပါရင်တော့ဂျွန်စောရဲ့6တလုံးပေါက်ပြီးတော့ဂျွန်စောတို့တမတ်တက်ပါပြီ7 4ပါဗျ7 4ပါ7 4ပါไกลกว่าครับพี่ๆเซ็นถั่วแต่เนาะ47ป่ะเนี่ยไม่ได้ไม่ได้ไม่ได้คลีๆจนซ้อชุบไม่ได้อืมถูกแล้วจนซ้อชุบก็หมดเลยเนาะเดชุบก็ตลอดหมดแล้ว47ป่ะကြောင်တားရဲ့ကန်ချင်းဝေးဝါဖြစ်တဲ့အတွက် 57 ပါဟုတ်ကဲ့ကိုချစ်အောင်ကြီးဂျွန်စောအပိနဲ့ပြောပြပါအောင်ဟုတ်ကဲ့အကိုကြီးဘာလို့လဲညကညကျွန်တော်တို့ live တွေတို့ပြန်ကြည့်တဲ့အခါကျရင်အကိုတို့ရဲ့ comment တွေကတို့တော့အားဖြစ်ပါတယ်နော် 57 ပါကဲခလေးလေးတို့9မှတ်ကြောင်တားတို့5မှတ်ပါမိမိကဲစစ်ဆယ်မှာကျောင်းတိုင်းရဲ့ကန်ချင်းကတော့ပိုက်မကျော်တာဖြစ်တဲ့အတွက်စစ်ဆယ်မှာဗျရှေမာကြီးတို့6မှတ်ကျောင်းတိုင်းတို့9မှတ်ပါစဝါရီကောက်ဟုတ်ကဲ့ဖုံးမင်းကြီးနော်စစ်ဆယ်မှာမိပါမိမိပါမိကောင်းပါတယ်ကြောင်းတိုက်7 6ပါတိုင်းအောင်ပါတယ်เนาะ7 6ပါကဲကြောင်းတိုက်တို့9မှတ်ရှေမာကြီးတို့6မှတ်ပါเนาะအမှတ်ကလည်းမကွာဘူးဗျဟုတ်ကဲ့ကိုထွန်းလင်းအောင်ကြီး
给军嫂三百三百四。阿姨吧。宝马那水马一十三万八。给克雷雷都敲麦，将来都可能麦。好给普普鱼。张大爷感觉到雷马来的老三位要这么有啊远着三班奥巴比三班奥巴啊妈杜阿巴比OK 古爷三班奥巴高马肉三班奥巴给三万哦，就说三百八。加油吧！好给，迎接五零一。米瓦比。给，哎，三万撇多一点咯。将来都先买，先买一路款，那么呢，塞全米边咯。一路包来着，我买卖也没包到呀。哎，三万八！我压在中央，好多老板接不开的，我也没注意到是不了嘞。我这种呢嘛，像管理部队中呢 ，Friday 中午呢，看他的里规，你给他一班里规嘛里规，那接不的嘛没注意到是不？那我管理来看嘛吧，那 OK， 我们有没同意呢？给哎，三万八！交代不要跟这老米娃撇这段 ，nine seven 吧 ，nine seven 吧，别弄，雷马雷长剑把我了撇这段，交代不要跟这老米娃，然后 nine seven 吧。这不会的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 这不会OK， 古爷，咱来表面也包，那第八个嘞，明年屋里那个 ，seven nine 吗？好嘛，那将在 nine seven 吗？给单幺八，给将在都购买雷马雷都困难吗？爸爸。我当个雷马里的不老实的，那上个交易钱的在那块，就那滴滴姐姐没丢，提不了二三百块呢。给 nine seven 吧。
79 ma okay u le wi yan yi chin chin naw le asat taw mya u ya naw me ji yaw ma okay khle le sa be 79 ma okay ku cho mingla ba ကောင်းလိုက်တာเนาะကြောင်းတိုက်97ပါကဲဂျွန်စောစားပစ် 97 မိကဲစင်ထွက်တယ်เนาะ79ပါဟုတ်တယ်ကိုချစ်အောင်နော်ဟေးဟောမှာနော် 97 ပါဒီစိန်ကလည်းအကွာကြီးတွေထောင်တာနော်ချိန်မကြီးလည်းတက်ဖို့မလွယ်ဘူးရကက်လန်တော့မိမှာနော်သူကအကွာထောင်တာဟေးဘူးနေပူလုံးကကြီးဒီမှာဟိုကလာထိတယ်မရလာယူပါ97ပါဟေးမိသွားပြီကဲ79ပါ79ပါ79ပါဟုတ်ကဲ့ကိုကြီးဟုတ်ကဲ့ကိုဖူးဖူးကြီးအောင်ပါနော် 97 ပါကြောင်းတိုက်ကတော့ကွာချင်းကိုတော့ဖြော့ပြီးကန်သွားတယ်နော်ကောင်းသွားတယ်ဗျပိုက်တိုးပြီးပဲထင်လိုက်တာပိုက်ထောက်ပြီးတော့ပြုတ်ကျသွားနော်ကလေးလေးဘယ်လိုမှမမီလိုက်ဘူးဗျ97 ပါ97ပါကောင်းလိုက်တာစပြီကဲဂျွန်စောချုပ်ကတော့ကလေးလေးချိန်မှာတလုံးပေါဝါဖြစ်တဲ့အတွက်97ပါဗျလေးလေးတို့ခုနမှတ်ပါဗျာเนาะ10 7မှာ10မှတ်ခုနမှတ်ပါဗျာယာယူပါ8 7 10မှာယာယူပါ8ကောင်းလိုက်တာเนาะကြောင်းတိုက်တန်း7ပါကဲတိုင်းအောင်ပါเนาะဂျွန်စောတို့7မှတ်လိမ့်မလေးတို့9မှတ်ပါဗျ7မှတ်9မှတ်ပါเนาะဒါတော့ရန်ကုန်ဒါဘီပွဲစဉ်လေးလို့လည်းပြောလို့ရပြန်เนาะဘာလို့လဲဆိုဘိုးဘက်နဲ့ဒီဘက်နဲ့ကအမြဲတမ်းစားနေကြတယ်နော်ဟုတ်လောက်မယ်ကုလို့ဒီစိန်အတော်ကောင်းနေဟုတ်ကဲ့ KG မြတ်ကြီးကဲ10 7ဒီမှာဩကောင်းတာ7 10ပါဟုတ်ပါပါ7တန်းပါ7တက်ပါယာယူပါ8ကောင်းပါနော်တန်း7ပါတကယ်ကိုမြန်လို့နော်ကိုထူးရဲ့မျက်စိကလည်းတကယ်ကိုလှင့်မြန်တယ်ဗျယာယူပါတန်း7ပါ8ကောင်းပါเนาะ7 10ပါအေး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 အေ
ကဲခလေးလေးတို့ခဏမတ်ကြောင်းတိုင်တို့ဆယ်မတ်ပါခဏမတ်ဆယ်မတ်ပါဗျဘောင်းပါနော်ကြောင်းတိုင်တကယ်ကိုအဝေးရနဲ့လိုက်ကန်နေရနော်ရီစိန်ထောင်ချင်းနေကြံနေရနော်အိတ်ချိန်ပြီးကမှာဟာလာယူပါတန်7เอ้ย7ตําก้องเลยเนาะชิมายีตะชองดอกยีอ้าป่าเลยเนาะอาจารย์เนี่ยอาจารย์ทวายอยู่ตัวเนี่ยยาอยู่ว่ะ7ตําเอ้ยไม่จี้ได้กว่าကောင်းလိုက်တာเนาะจองไดตัน7มาอากว่านี่แหละกั่นเนี่ยเนาะเฉยมากนี่แหละบลูมาตัดลงไม่เหลืออยู่อ่ะกวินแหละตะตาลောက်ก็นี่กั่นเนี่ยเนาะยาอยู่วายาอยู่วาเฮ้7ตันมาโอเคกูมิ้นตุยมิงลาบาเปะเซดามะญ่างอูเปะตุเล่มมาเลยโหลเอาไปย่ามาเปะเนาะบาลุเลซุยาอูวาตุโหมาเซดเลยเนาะดิเปะยอกတော့จองเลอะเวยะนี่ดิเปะไลน์นี่เปะคွဲกันกาวไล่ดาเนาะตัน7มาตายออกบาเဟုတ်ကဲ့ကိုရေသိပါတယ်ကိုရေเนาะကျွန်တော်တို့ဒီ Facebook မှာ post တိုက်တဲ့နေရာမှာကျွန်တော်တို့နာမည်အမှန်နေတခါကျရင်ရေးလို့မရဘူးเนาะကျွန်တော်ရေးပြီးပထမပေးလဲ policy ညှိရဆိုရင်အဲ့လိုမျိုး unpublic ဖြစ်သွားเนาะအပ်ပေးလဲပြုတ်ချခြင်းခံထားရတယ်ရှင်မကြီးတို့ပါဘူးရေးလို့ရှင်အဆင်မပြေဘူးပြန်เนาะ post တိုက်မှာเนาะအကြောင်း7 10 7မှာမိကဲစင်ထွက်တယ်ပဲเนาะ7တန်းပါဟုတ်တယ်ကိုဘိုးဆိုရင်7တန်းပါဗျာเนาะနေမလေးတို့ခုနှစ်မှတ်ကြီးစိန်ကြောင်းတိုက်ဂျွန်စော7မှတ်ပါဟုတ်ကဲ့ကိုဖြိုးလေးရေကဲခလေးလေးတို့ခုနမတ်ကြောင်းတိုက်တို့ဆယ်မတ်ပါကောင်းပါနော်ကြောင်းတိုက်တန်းဆယ်မတ်ပါကဲဂျွန်စောစားပစ်တန်းဆယ်မတ်ပါဗျဟုတ်ကဲ့ပါကဲဂျွန်စောစားပစ်ပိုက်တိုးရနော်7တန်းပါကဲခလေးလေးခုနမကျောင်းတိုက်တို့7မှတ်ပါဗျာကောင်းလိုက်တာနော်ကျောင်းတိုက်တန်း7ပါဟုတ်တယ်ကိုကျော်စင်မြို့မူကြီးစိန်လက်ကတော်တော်ကြီးကိုကောင်းနေပြီဟုတ်တယ်ကိုစီသူတန်းကြရင်နော်ကျွန်တော်လည်းပူစားလို့တော့မရှမ်းဘူးဗျဟိုမော်ကြီးနဲ့စီမိုင်းနဲ့မှားပြီးရေးပြမရှိပါဘူးနော်အဲ့လိုမျိုးဖြစ်နေလို့ကိုကြီးကိုထက်ချရေးမညစ်ပါဘူးဗျကောင်းပါเนาะ7တန်းပါလိမ့်မလေးစားပစ်ပြောင်းထိုးလို့မရအောင်เนาะစားပစ်ကနှစ်ဖက်ကိုတယောက်ထိုးပြန်เนาะဒီဘက်ကကြိုက်တဲ့လူတယောက်ထိုးပွဲမစားခင်เนี่ยဟိုဘက်ကလည်းတယောက်ထိုးပွဲပြီးရည်ထိုးအောင်เนาะအဲ့လိုပုံလုံးဟေး
7 10 10 7 ma tu တလုံးကိုတလုံးနဲ့တန်း7မှာတော့ကြာနေပြီကနော်7ပါပဲရာဒီဝါဟေးမီမီမီပြမီမိုင်းကောင်းလိုက်တာနော်ရွှေမကြီးပြောင်းမြန်ကြီးတချောင်းတော့ကြီးကောင်းလိုက်တာနော်တန်း7ပါဗျ7 10ပါရွှေမကြီးပြောင်းမြန်ကြီးနော်တချောင်းတော့တကယ်ကောင်းလိုက်လုံးကန်လုံးရောက်ကဲခလေးလေးတို့ခုနှစ်မှတ်ចောင်းတိုက်တို့ဆယ်မှတ်ကောင်းလိုက်တာเนาะចောင်းတိုက်အဝေးရနေကန်နေရပြီเนาะရက်ဆက်တန်း7ပါပိုက်6ပဲယူเนาะပိုက်6ပဲယူကွင်းလေလောက်ကနေကန်နေရเนาะဘယ်လိုလို့ဘရိုကင်ကသွားမိလဲဟုတ်ကဲ့ကိုရေးဟင်းယူတန်း7ပါဘာမိမိအဲ11 7ဖြစ်သွားပြီဗျာနော်ဒီစိန်တော့ဆယ်စင်းနဲ့တူတမတ်ယူသွားပါပြီဗျာ11 7ပါဘာဟုတ်ကဲ့11 7ပါဗျာကဲဒါပြီးရင်တော့ကျွန်တော်တို့စက်ပွဲကောင်းလေးတစ်ပွဲရှိသေးတယ်เนาะဖိုးသေးတို့ပွဲကိုကြိတ်လို့နဲ့11 7ပါအဲ့7 11ပါဟုတ်ကဲ့ကိုရေးရင်ရေးကလေးလေးရည်ရင်ချစ်ဖို့ကိုထိုးတင်ကြည့်ဟုတ်ကဲ့ကိုရေးရောက် KMU ဟုတ်ကဲ့ကိုရေးဟုတ်တယ်ကိုမင်းထက်ယူရည်စိန်ဆယ်ချင်းနေထောင်ချင်းနေတော်တော်ကြီးကိုကောင်းတယ်ဗျာတော့ဘာလို့လဲဆိုအနှိုက်ပါတော့သူမှန်တယ်ဗျသူရဲ့ထောင်ချင်းနေမှားရင်တော့မလွယ်ဘူးလေနော်ကဲခလေးလေးစားပြီး7 11ပါတန်း7ပါဗျာကောင်းလိုက်တာเนาะ11 7ပါဟုတ်ကဲ့ကိုင်းမင်းရောပွဲမပြီးသေးတဲ့အတွက်ဘာမှပြောလို့မရသေးဘူးเนาะ11 7ပါဟုတ်7 11ပါဟုတ်ကောင်းလိုက်ပါဘာမိဝါပြီကောင်းပါလေ11 7ပါခလေးလေးကင်ပြီးတော့ဖွားပုတ်တဲ့နေရာမှာတော့ရီစိန်ဘက်ကိုပုတ်လိုက်တဲ့နေရာမှာမကြဘူးပြန်တော့ရီစိန်တစ်လုံးဆက်ပြီးတော့အမတ်တက်မဲ့ခွင့်ရတော့ဟန်တာထားလိုက်တယ်နော်အကယ်၍ဒီလုံးသာဖတ်လိုက်ရင်တော့အမတ်ရကောင်းရနိုင်တယ်ပဲနော်ဒီစဲအနောက်မှာခလေးလေးပြစ်ရှင်ကိုစောင့်နေလိုက်ကြပြန်နော်11 7ပါဘာကဲကျောင်းတိုက်တို့7မှတ်ရှေမကြီးတို့5မှတ်ပါဗျာ7 11ပါဘာ11 7ပါရာယူပါခြေစားတွေကတော့ကိုကြီးရာယူပါလုံးရမယ်လူရဲစိတ်စိတ်ကောင်းနေရပြီဟုတ်တယ်ကောင်းလိုက်တာเนาะရှေမကြီး7 11ပါပါ7 11ပါဗျအာယူပါဥပြောင်းရှိတယ်ဥပြောင်းလာပါဗျ
ကလေးလေးစားပြီးဝေးဝါဖြစ်တဲ့အတွက် 11 7ပါမီကဲစင်ထွက်တာဖြစ်တဲ့အတွက်ဆေဘာလဲမမှာကျွန်းတက်ကလကကောင်းလို့မူတပဲ့ပါဟုတ်ကဲ့ခုโอเคခလေးလေးတို့9မှတ်ကြောင်းတိုက်တို့17မှတ်ပြီးပါပြီကဲရှင်မကြီးကံကြေးကတော့ဝေးဝါဖြစ်တဲ့အတွက်အမတ်တမဲခွင့်ရတော့ဆုံးချုံးသွားတယ်ဗျာနော်ဒီလုံးသားအမတ်ယူနိုင်ခဲ့ရင်ဆိုရင်တော့အဲ့11နဲ့အမတ်ကညိမှာဗျာနော်အခုတော့11 7ပဲဗျခလေးလေးထောင်ချင်းနဲ့နည်းနည်းလေးကြံသွားတယ်ဗျာနော်ဒါလို့ဆိုအလွတ်တင်ရတော့ကြံသွားတယ်ဗျာနော်ဂျွန်စောစားပြီးပိုက်တိုးဗျာနော် 7 11မှာဟုတ်ကဲ့ကိုရှိအောင်ရေနော်ခလေးလေးစားပေးမိွားပင်ပြီးเอခလေးလေးထောင်ချင်ရတော့ကြံသွားတာဖြစ်တဲ့အတွက်ချိန်မကြီးပုတ်တဲ့နေရာမှာတော့ပိုက်ထမှန်တိုးတယ်ဗျာနော်ဒီအလုံးကတော့ကျွန်တော်စောစောပြောထားသလိုပဲ broken လဲလွတ်သွားပြီနော် easy တင်ရအလုံးကတော့ခလေးလေးကတော့ကြံသွားတယ်နော်ဘလို့မှချိန်မကြီးပုတ်လို့မရလိုက်ဘူးဗျာပိုက်တိုးရနော် 11 7ပါဒီလုံးကတော့အမှတ်တက်တင်တယ်လို့ကျွန်တော်မြင်တယ်နော်ចောင်းလိုက်ကလည်းဖြောင်းမြိုင်ဖြစ်နေနော်သူဘယ်လိုမှ blocking တက်လို့မရတော့ဘူးခလေးလေးမားနေရတယ်ဟုတ်ကဲ့ကိုဟင်းကျော်ကြီးခြေသားပွဲဒီမှာဒီလိုမျိုးဖြစ်တတ်တယ်ဗျကျွန်တော်တို့ကြည့်ရလို့ចောင်းလိုက်က blocking အစင်းသင်းမဖြစ်သေးဘူးဒါပေမဲ့ခလေးလေးကရှင်းခတ်နေရဟိုဘက်ကိုတိတ်ကြည့်ချင်မရလိုက်ဘူးနော်သူလည်း blocking ကိုချိန်ပြီးတော့ထောင်လိုက်တာဖြစ်တယ်လို့တော့ကျွန်တော်မြင်တယ်ဗျာနော်ကဲဂျွန်စောစားပြီး11 7ရာယူပါအဲ့ပါရင်းနေပါမယ်ရှင်ဘုတော့နိုင်တော့ပိုင်းမှာတော့ခုနကရာမယ်ဆိုရတော့ဆွေကြီးရလေးဟော7 11ပါဟုတ်ကဲ့ကိုရံမျိုးအောင်ရေးနောက်တစ်ချိန်နှစ်ချိန်မြောက်ကဲခလေးလေးစားပြီ7 11ပါကောင်းလိုက်တယ်မိပြန်မိမိပြန်မိကောင်းပါလေဂျော်စောကောင်းပါလေအေး11ပါအလဲပါမှာနော်ချိန်မကြီးတို့တမတ်တက်ပါပြီတကယ်ကိုတမတ်တက်ဖို့ကတော့ချိန်မကြီးတို့အတွက်လည်းတကယ်ကိုမလွယ်ဘူးပါဦးဗျာနော်အနိုင်တင်နေဆိုတော့နော်တကယ်ကိုကွဲရတော့မြိုင်းနေတယ်နော်အဲ့အလဲပါမှာဟုတ်ကဲ့ကိုရံမျိုးအောင်ရေးကဲခလေးလေးတို့ချစ်မတ်ကြောင်းတိုက်တို့17မတ်ကျောင်းတိုင်ရဲ့ကံကြေးကတော့ဝေးဝါဖြစ်တဲ့9 level ဖြစ်သွားပြီလားနော်9 level မှာမထားနဲ့ခုနကအဲ့တော့9 level ဖြစ်သွားပြီနော်အမတ်ကတော့လိုက်လာပြီဗျာကဲခလေးလေးတို့ကိုမတ်ကြောင်းတိုက်ဂျွန်စောရီစိတ်ဆက်တမတ်11 9ပါဟုတ်ကဲ့ကိုခန့်၍ကဲဂျွန်စောစားပြီ11 9
9-7 ပါ加油加油好 OK 郭文展一မရှိသေးပါဘူးကိုကြီးနော်ပြရှေ့ဝင်ရင်အေးမခဲရှင်မကြီးတို့ကိုမတ်ကြောင်းတိုက်တို့စက်တမတ်ပါ11 9ပါ11 9มาปานมาโอเคโอเคกวนซอผู้ยิไอ้กันพี่แล้วกันพี่ช่วยกินมาตะไมออกนะครับจะลงไปลงโซนป่ะโอเคกูสิดูยิแกจอนซอซาบิ11 9ဒီ blogging တလုံးမိွားဖြစ်တဲ့အတွက်အမတ်တမဲ့ခွင့်ရတော့ကြောင်းတိုက်တော့ဆုံးချုံးသွားတော့တကယ်ကိုကောင်းမွန်လုံးနဲ့တော့ချိန်မကြီး blogging လိုက်ဖိတာတော့ကောင်းတယ်ကွာနိုင်တယ်မမကောင်းပါတော့11 9ပါ OK ကိုခန့်ရေကဲဂျွန်စောစားပစ်11 99-11ပါ9-11ပါကောင်းလိုက်တာเนาะจองไดวียันกันน่ะเนาะ11 9ပါยาลูกนี่เดี๋ยวอ่ะครับมันจะมีนึงนะครับเอ๊ะมาหมดโดดตรงนี้เอาว่าลูกได้แล้วกองไล่ตาเนาะเฉยมากอี11 9 11ပါဟုတ်ကဲ့ကိုရှိအောင်ဒီဘက်ရှိမိုက်တို့လည်းမတောင်ကြပါဘူးကဲခလေးလေးတို့ကိုမတ်ကြောင်းတိုက်တို့စက်တမတ်ကိုမတ်စက်တမတ်ပါကြောင်းတိုင်းရဲ့ကံစည်ရောပိုက်ချိုးတာဖြစ်တဲ့အတွက်ကံ7ပါကံ7ပါကဲကလေးလေးတို့7မှတ်ကြောင်းတိုင်းတို့17မှတ်ပါ7မှတ်17မှတ်ပါဗျမိဝါပြီမိပြမိကောင်းပါလေဒီမှာအော်ဖြစ်သွားပြီနော်ချိန်မကြီးတို့တမတ်တက်ပြီးတော့အမတ်တူရပါပြီ
ပွဲရတော့တကယ်ကိုရေတမမနဲ့ဆက်လက်စောင့်ကြည့်ရတော့ဗျာနော်အမတ်တူဝါပြာနော်ကလေးလေးတို့လေးမအကွာနဲ့လိုက်လာအခုဆိုတော့စတမတ်တူဝါပါပြီဟုတ်ကဲ့ပြည့်စုံဆုံးပြီကဲအလဲပန်းအော်အမတ်တူဝါပါဗျာဟေးဟေးကျောင်းတရဲ့ခံချင်းဝေဝါပြည်တော်တွေနေပါမှာတွေနေပါမှာကဲခလေးလေးတို့တမတ်တက်သွားပါပြီတွေနေပါမှာဟုတ်ကဲ့ကိုရမျိုးအောင်ရေကဲခလေးလေးတို့12မတ်ကြောင်းတိုင်းတို့စက်တမတ်ပါနော်ခလေးလေးတို့တမတ်ကျော်တက်သွားပြီဗျာနော်ဟေးဟိုဆိုးလေးကိုပေးရချိန်မာရို့ဘလော့ဂင်တလုံးမိွားဖြစ်တဲ့အတွက်ချိန်မာရို့ထမင်းစားလက်မှတ်ရမယ်ခွင့်ရတော့ဆုံးချုံးပါเนาะတကယ်ကိုဂျွန်စောကောင်းွားတယ်ဗျာเนาะဒီလိုကတော့အပိုင်အလွတ်ပုတ်လိုက်တာဟုတ်ဂျွန်စောနဲ့တော့ထိတယ်เนาะတကယ်ကိုနစ်နာွားတယ်เนาะချိန်မာရို့ဒီလိုကတော့ကဲအလဲပန်းတွဲပါဒီလုံးသာချိန်မာရို့ဟုတ်ရောက်ွားရင်တော့တကယ်ကိုအနိုင်ရဖို့အတွက်အခွင့်လန်းတာွားမှာဗျာเนาะအခုတော့အလဲပန်းတွဲပါအလဲပန်းတွဲပါဟုတ်ကဲ့ကိုမျိုးလေးရေဒါလည်းစောင့်ကြည့်ရမယ်ကိုနော်ကဲဂျွန်စောတို့17မှတ်လိမ့်မလေးတို့12မှတ်ပါဟေးပြီးသွားပြီကဲတွဲအော်ဖြစ်သွားပြီနော်ကျောင်းတိုင်ရဲ့ကြံရေးဖန်ရေးကန်စင်းတဲ့လူကျောင်းတိုင်တို့တမတ်တက်ပါပြီတွဲအော်ပါကဲအမတ်တရားတော့တကယ်ကိုရင်တမမနဲ့စောင့်ကြည့်ရတဲ့အခန်းမျိုးတွေပဲနော်ဆန်နမတ်တူသွားပါပြီကဲဘယ်အတင်းအားထမင်းစားလက်မရင်စရမလဲစောင့်ကြည့်မယ်ပြေနော်တွဲအော်ပါနေပါလေထောင်ကျရတော့အတွင်လေးဝင်ပြီးတော့အမြန်ကြီးဖြတ်သွားဖြစ်တဲ့အတွက်ချိန်မကြီးပုတ်တဲ့နေရာမှာတော့ဝေးသွားတယ်ဗျာနော်ဟုတ်တွဲဖြစ်သွားပြီဗျာနော်အဲတက်နေပါလေထောင်ကျရတော့တကယ်ကိုမှားသွားတယ်နော်ဒီလုံကတော့ဟုတ်တွဲပါဟုတ်တွဲဖြစ်သွားပါပြီဗျာနော်တကယ်ကိုပွဲစဉ်တွေကတော့ပြင်ဆက်ဆန်လုံးပါဗျာနော်သူဘက်ကအမတ်တာလိုက်ကိုဘက်ကအမတ်တာလိုက်သူကြော်တက်လိုက်ကိုကြော်တက်လိုက်နဲ့အခုဆိုတော့ဂျွန်စောတော့73မှတ်ခလေးလေးတော့72မှတ်နဲ့ပွဲတော့ရင်တမမနဲ့ကြည့်နေရတဲ့အချိန်နေကြနော်ကဲဟုတ်တွဲပါဟုတ်တွဲဖြစ်သွားရဲ့မီးပြမီးကဲစင်ထွက်တယ်ဗျာနော်တွဲဟုတ်ပါတွဲဟုတ်ပါဗျာနော်တွဲဟုတ်ပါကဲခလေးလေးစားပဲတွဲဟုတ်那我們先歪呀喏誰嘛也不要給你比喔那我們先抓吧比給不會的呀喏老松請你咱們都人摸算呢撒撒掃記呀喏那我們先抓吧呀ဟုတ်ကဲ့ကွန်ဆော်မျိုးကြီးကဲလက်ဩပါဒါယူပါဟေးကြာ
ပါနေပါလေတို့တမတ်ကပ်ပြီနော်ဝမ်းလက်ပါပြောင်းကြည့်လားပြန်ကြည့်တဲ့ကောင်းတယ်โอเคกูเมลืนเยไล่มาอูเฮ้ยโดนตบเลยยาอยู่มาจอดายแกจีรอเววาขึ้นแล้วกวยจำมาပြန်ရတာကလည်းနိုင်ပါမယ်။ပြန်ရတယ်ခလေးညောင်းပဏ္ဍွက်။အကိုကိုမမရဲ့မရတော့ကိုရေနော်။တွဲတမ်းပါ။ဒါဂျူစင်မတ်တွေပါနော်။ကလေးလေးတို့12မတ်၊ကြောင်းတိုက်တို့10မတ်ပါ။ဟူ။တွဲတမ်းပါ။แกหมออีพาวเวอร์ผิดตัวดันถ้วยบาแกจอนซอโร10แมทเฉมายีโร12แมทบาไอ้มาเอาของแกเนี่ยตีมาเราไม่หญ่าเลยโอ้โหเนี่ยด้วยลงตะหาน้าสุดเฮ้ยไปดิไปดิเว้ยเอามาเนาะถ้วยจำมาကလေးလေးတို့12မှတ်ကြောင်းတိုက်တို့10မှတ်ပါတွဲတန်းပါပေါင်းပါနော်တန်းတွဲပါဟုတ်ကဲ့ကိုရဲဟင်းရီတန်းတွဲပါကဲဂျွန်စောတို့10မှတ်ကလေးလေးရှေမာကြီးတို့12မှတ်ပါဗျာကိုကျော်နိုင်ကော့တောင်းကြီးသူလည်းစူးစမ်းပြီးကစားနေရကူကြီးနော်တွဲတန်းပါตวยตำมาเอ้คลีเลโล12มัดจองไดโด10มัดบาဟုတ်တမ်းဖြစ်သွားပြီနော်ဟုတ်တမ်းပါဟုတ်တမ်းပါဟုတ်လားကဲခလေးလေးတို့73မှတ်ကြောင်းတိုက်တို့10မှတ်ပါနော်ပွဲရတော့တကယ်ကိုကြည့်ရတာတကယ်ကိုတန်ပါနော်ပွဲလဲအနိုင်တယ်နဲ့ဆိုကဲကိုတူတဲ့တမ်းကဲခလေးလေးတို့73မှတ်ကြောင်းတိုက်တို့10မှတ်ပါလာဟုတ်ပါလာဟုတ်ပါဟုတ်ကဲကိုထက်စော်ကြီးโอเคกูสิดูได้จ้ะอีกอันนี้เอาเข้าครับ
လာဟုတ်ပါဗျာเนาะကျွန်တော်တို့စင်မတ်လိမ့်မလေးတို့73မတ်ပါကျောင်းထဲကရှိရတယ်ဘိုးကြီးကအမြန်နေကျွန်တော်ကအားမရကြဘူးပြောရအောင်ဟာဒီပါဟေးမိဝါဘီဟေးကျောင်းတရဲ့ကန်စင်ဖိုက်ကျောတာဖြစ်တော့ဟုတ်တမ်းပါဟုတ်တမ်ပါခလေးလေးတို့73မှတ်ဂျီစိန်တို့10မှတ်ပါဟုတ်ကဲ့ပါကွေဟုတ်ကဲ့စောအေးရိုင်ဇက်ရီသူလည်းဟုတ်တမ်းပါဟေးတမ်းပါဟေးတမ်းပါလေလာလာဘူးလေဟုတ်ကဲ့ဟိုင်းလေတန်းဟုတ်ပါတန်းဟုတ်ပါဘီဘီတော့ပါလေအလဲပန်းဟုတ်ပါအလဲပန်းဟုတ်ပါဗျရီစိန်တို့အမှတ်တက်လာပြီเนาะအလဲပန်းဟုတ်ပါအားပြီရီစိန်ကရှင်းနေစဲတယ်ဗျเนาะကဲဂျွန်စောစားပြီအလဲပန်းဟုတ်ပါလိမ္မာလေးထောင်ချင်ရတော့ခေးကိုကားဝါတာဖြစ်တဲ့အတွက်ရှိန်မကြီးပုတ်တဲ့နေရာမှာတော့ပိုက်တိုးပြန်ပြန်နော်တွဲဟုတ်ပါရှိန်မကြီးဘလို့မပုတ်လို့မရတော့အတွင်းထဲဟိုဟာတွဲဟုတ်ပါနီလုံးကြီးစင်ဟိုမိုးထအောင်ဟုတ်ကဲ့ဟိုတိမ့်ပြီခလေးတို့စုံမရှိပါဘူးကဲဂျွန်စောတို့72မှတ်လိမ့်မလေးတို့73မှတ်ပါတွဲဟုတ်ပါဟုတ်ဟုတ်တွဲပါဟုတ်တွဲပါကဲခလေးလေးတို့73မှတ်ကျောင်းတိုင်းတို့72မှတ်ပါဟုတ်တယ်ကိုနေစားတော့ဒါလေးရလဲစင်းနေခက်နေလို့ပြီးပါရနော်ဟုတ်တွဲကြည့်ဆိုင်ကြည့်ပါတလုံးပေါဝါဖြစ်တဲ့တော့ point ကျွဲဖြစ်သွားပြီလေနော် point ကျွဲပါ point ကျွဲပါ yeah you are yeah you are hey yeah you你沒有沒有你你幹嘛都我耶對 point 嗎好你耶老闆了沒有
咪咪，好怪吗？好怪吗？其实呢，蛮来那边的，好怪吗？假如就是那边的，给我现在妈妈的鸡鸭来请你的，十多嘛，十零嘛吧。这个我监控啊，反正挺贵的呀，都。给江苏沙贝好怪。米瓦比亚米，米比亚米，米比亚米，哎，小家也赶紧回我皮特的，快好吧，快好吧，这个我先抽的那个。乖啊咯，这个我明明现在只要来乖了咯。一路呢，将来回来呢，乖安的只拉嘛，变咯，所以咪来乖娃了咯。克里里都十零麦，将来都十多麦，克里里三百。OK， 过来养鱼。给克里里三百块，好吧？好来着喏，好快呢。给江苏沙贝好乖，给江苏沙贝吧好乖。老板，那血蚂蚁乖好吧？乖好吧？大好吧？没有，弄了，弄了，不回来了，不回来好嘅，毛利铺嘅鱼。这里啊，猪扒三没几多。这里啊，猪扒三没几多，八分没完。给克里里三百块，好吧？给了，这喏来标价完喏，这啥来的嘛？我记完喏，八角钱吃的多，吃钱了嘛？我记录一下吧，喏。好嘛，喏，好贵嘛？把水呀，猪扒三百七多的呗，喏，给来标价完喏，哪里对吧？给江苏沙贝好贵。乖好吧，乖好吧。给克里里沙贝吧。给克里里沙贝。
ကဲ point ဟုတ်ပါ Yeah you are Hey တော့ဘာလဲဟုတ် point မာကဲဂျွန်စောစားပြပါဘတ်ရီယာပါစနစ်တစ်ပဲကြံတော့ရဗျာတကယ်ကြီးကိုအဲ့တော့သူ့ရဲ့ပါဝါဘန့်မေ့ကြံခဲ့တယ်နော်အစောပိုင်းပွဲလေးတွင်လိုက်လို့ဟုတ် point မာဟုတ် point point ဟုတ်လားတော်တော်ကြာတယ်တဖီကလည်းတစ်ပဲရှိရောဘောင်းပါနော်ဟုတ် point point ဟုတ်ပါတဲရောက်တဲရောက်ပါဝါဘန့ကဲဆရာပြောင်းတော့ဆရာပြောင်းတော့ဝင်ပြီးတော့မမ်းမုတ်လိုက်ပြန်နော်ကဲကဲကလေးလေးကလေးလေးစားပြီး point ဟုတ်ပါဟုတ်တယ် KM KMO ရေးကျွန်တော်လည်းပေါ့ဘတ်ဘလူးကငားမှမပြီဘတ်ရီးကတစ်ပဲရှိတော့ကြံကြရတော့ဝေဝဖြစ်တဲ့အတွက်15မှ13မှနဲ့